လုံးမဲမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော်ကြက်ချစ်ထောင်းနည်းနဲ့ကျွန်တော်အားလုံးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါကြက်ချစ်ထောပေါ့နော်ကြက်ချစ်ထောလေးကိုအရင်ဆုံးကျွန်တော်ပြုတ်မယ်ကျွန်တော်တို့ပေါင်းထားတဲ့ကြက်ချစ်ထောဖြစ်ပါတယ်ဆိုတော့ကိုယ့်အကူအိမ်မှာပြန်ထောင်းစားတဲ့အခါကျတော့ရိုးရိုးကျွန်တော်တို့ကြက်ချစ်ထောအစိမ့်လေးတွေကိုကျွန်တော်တို့ပြုတ်လိုက်ပါပြုတ်ပြီးမှထောင်းလို့ရပါတယ်ကျွန်တော်ကတော့ပေါင်းထားတဲ့ကြက်ချစ်ထောကိုပြန်ပြီးတော့ရင်ပြီးပြောတာဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်တို့ရိုးရပဲကြတာလေးပေါ့နော်ကျွန်တော်တို့ကြက်ချစ်ထောင်းလေးနဲ့ကြက်ချစ်ထောလေးနဲ့ကျွန်တော်တို့ပဲကြတာလေးနဲ့ပို့ပြီးစားအောင်ကျွန်တော်ရောထောင်းပြမှာဖြစ်ပါတယ်ကျွန်တော်တို့ချောတဲ့ကြက်ချောက်လေးကိုဆယ်မယ်ပြီးရင်ထောင်းမယ်ဒါလည်းကျွန်တော်တို့ပါဝင်ပစ္စည်းလေးဖြစ်ပါတယ်ကျွန်တော်တို့ကြက်သွန်ဖြူကျွန်တော်တို့ဥနီလေးတွေကျွန်တော်တို့မျိုးကြီးလေးတွေအဆက်ကြောက်တဲ့သူတို့ကကျွန်တော် short အသုံးပြုပါကျွန်တော်တို့ပဇွန်ကြောက်လေးတွေကျွန်တော်ငပိလေးတွေပဲသီးတောင်းရှည်ကျွန်တော်တို့ကန်းကျွတ်တီတာမယာတီကျွန်တော်တို့ခရမ်းချီတီပေါ့နော်ဆိုတော့ပါဝင်ပစ္စည်းလေးပြီးသွားပြီကျွန်တော်တို့စပြီးတော့ထောင်းကြည့်အောင်ပါနော်ကျွန်တော်စထောင်းမယ်ကြက်သွန်ဖြူလေးထည့်မယ်ကျွန်တော်တို့မာတဲ့အရာလေးတွေကိုအသီးလေးကိုအရင်ဆုံးထည့်ထောင်းမယ်ကျွန်တော်တို့မျိုးသီးထည့်မယ်အဆက်ကြောက်တဲ့လူကတော့ကျွန်တော်တို့မျိုးသီးချော့ပြီးအသုံးပြုပါပြီးတော့ကျွန်တော်ပဲသီးတောင်းချီလေးထည့်မယ်ကျွန်တော်တို့ခဲကျွတ်သီးလေးတွေထည့်မယ်ကျွန်တော်တမယာသီးလေးထည့်မယ်ခန်းကြီးသီးလေးထည့်မယ်တမယာသီးလေးညှစ်ထည့်မယ်ဟုတ်ခန်းကြီးလေးထည့်မယ်ကျွန်တော်တို့ပါဝင်တဲ့ပစ္စည်းလေးပေါ့နော်ကိုအသုံးပြုမဲ့အထောင်းထဲမှာပါဝင်တဲ့ပစ္စည်းလေးကိုကျွန်တော်တို့ကာလာစုံကျွန်တော်ကာလာညီအောင်ဝါစိမ့်နီအသီးလေးကိုကာလာညီအောင်ကျွန်တော်တို့ထည့်ပေးရတာဖြစ်ပါတယ်ဟင်းချက်တဲ့အခါမှာအထောင်းပဲဖြစ်ဟင်းပွဲပဲဖြစ်ဖြစ်ကျွန်တော်တို့ဆက်လက်ပဲဖြစ်ဖြစ်ကာလာညီအောင်ကျွန်တော်တို့ယူမှတ်ချရတာပို့ပြီးတော့အဆင်ပြေပါတယ်စားရတဲ့အခါအနံ့အစင်းအရတာပေါ့နော်ကျွန်တော်တို့စားသောက်ဆိုင်တွေဘားတွေမှာဟဲ့တော့ hotel light တွေမှာဟင်းပွဲတွေမှာကျွန်တော်အရေးဆုံးအချက်၃ချက်ရှိတယ်ခင်ဗျာအစင်းနဲ့ရတာပေါ့နော်မြင်လိုက်ရင်လည်းအယောင်ကကျွန်တော်တို့စားကျင်နေရမယ်စားတဲ့ခါမှာလည်းကျွန်တော်တို့အနံ့မှုေးနေရမယ်ကျွန်တော်ရှာထဲမှာဖြစ်နေတဲ့ခါမှာလည်းအရသာလုံးဝ special ကိုဖြစ်နေရမယ်ခင်ဗျာဆိုတော့ကျွန်တော်ပါဝင်တဲ့အသီးရည်ထည့်ပြီးသွားပြီဆိုတော့ကျွန်တော်အချုံခံလေးစဆက်မယ်ကျွန်တော်တို့ထညက်ရည်ထည့်မယ်ထညက်ရည်အသုံးပြုမယ်ထညက်ရည်ကိုကျွန်တော်တို့ကြိုပြီးသားမရှိတဲ့သူအတွက်ကတော့ကျွန်တော်ထညက်ခဲကိုအသုံးပြုရပါတယ်ကျွန်တော်တို့တမယာရည်လေးနည်းနည်းကိုထပ်ပြီးတော့ကျွန်တော်အသုံးပြုမယ်ဆိုတော့ကျွန်တော်တို့ပဇွန်ထန်းငပြားကြီးကျွန်တော်အငံအတွက်ပဇွန်ထန်းငပြားကြီးကိုအသုံးပြုမယ်ရထားဆိုတော့ကျွန်တော်တို့ငပိလေးကျွန်တော်အသုံးပြုမယ်ကျွန်တော်ဒီညမှာယူရီးယားငပိကိုကျွန်တော်အသုံးမပြုတော့ဘူးကျွန်တော်တို့ဗမာငပိတောင်းကိုပဲကျွန်တော်ရခိုင်ဆန်ဆန်လေးဖြစ်သွားအောင်ရခိုင်ပဲကြဆန်ကျွန်တော်တို့ချက်ချော်တောင်းလေးဖြစ်သွားအောင်ကျွန်တော်ရခိုင်ငပိလေးကိုအသုံးပြုတာဖြစ်ပါတယ်ကျွန်တော်တို့ပဇွန်ကြောက်လေး sorry ကျွန်တော်တို့ဒီမှာရေလေးကိုထည့်မယ်ကျွန်တော်တို့ဟင်းကြုံမုံလေးထည့်မယ်ဟင်းကြုံမုံကြောက်တဲ့သူကတော့ကျွန်တော်တို့ချော်ပြီးအသုံးပြုလို့ရပါတယ်တော့ဒါဆောစောကကျွန်တော်တို့ပဲကြတာနဲ့ကြက်ချောက်ပြီးကျွန်တော်ပြုတ်ထားတာဖြောထားတာတွေကိုကျွန်တော်ထည့်မယ်ထည့်ပြီးရင်ကျွန်တော်တို့ဆက်ထားရတာနဲ့နှမ်းဆက်အောင်ကျွန်တော်မှုပြီးထောင်းပေးမယ်ဆိုတော့ကျွန်တော်တို့နောက်ဆုံးမှရသွားပြီဆိုတော့ကျွန်တော်တို့ပဇွန်ကြောက်လေးထည့်မယ်ဒါဆိုကျွန်တော်တို့ကြက်ချောက်ပဲကြတာထောင်းရပြီပေါ့နော်ဆိုတော့ကျွန်တော်တို့ကြက်ချောက်ပဲကြတာထောင်းကျွန်တော်ရပြီပေါ့နော်ကျွန်တော်ကဒီနေရာမှာကျွန်တော်ရခိုင်စလန်လေးကျွန်တော်ချင်းကန်ဆက်တင်းလေးရခိုင်ငံပြီးလေးနဲ့ပဲထောင်းထားပေးတာဖြစ်ပါတယ်အားလုံးပဲကျွန်တော်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်လည်းချိန်လို့သွားပြီးကျွန်တော်အားလုံးကိုတောင်းဆိုပါတယ်အားလုံးလည်းစားကြပါဦးခင်ဗျာ